ထောင်ထဲမှာကြီးတယ်တပီလုံးကကြီးတယ်ထောင်ကြနေတယ်တန်းတူပြားနေနေဟောထောင်တိုင်းတွေအပြစ်မှာရောက်နေတယ်ငွေကြီးကျလာတယ်ကျွန်တော်ကတပီတဲ့တလားတွေကြီးတယ်ဆိုတော့ကျွန်တော်ဘဝပြီးမှာတန်းတူပြားတွေကစစ်ကြုံဘဝရောက်ပြီးတော့မလွတ်လပ်တဲ့ဘဝရောက်နေရကလည်းဘာလို့ကျွန်တော်တရုတ်နဲ့တရုတ်တလားတွေကြီးအောင်ကြရနေတယ်ကျွန်တော်အရင်ပြောဖို့မယ်ကျွန်တော်ပြောခဲ့ပါတယ်အဲ့ဒါကျွန်တော်ဒီနေ့
ဆိုင်ဆရာတရင်ဆာဆရာနိုင်ငံရေးတကြွလှုပ်ရှားသူလေးဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုတွဲဖက်တည်ထောင်သူလေးဖြစ်တဲ့ဦးဝင်းတင်ဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီအရေးလှုပ်ရှားရမှာအရေးပါဆုံးပုဂ္ဂိုလ်ရင်းနဲ့တဦးအပါအဝင်ဖြစ်တဲ့ဆိုတာကတော့ခြွင်းချက်မရှိလက်ခံရမှာပါသူရဲ့တက်ကြီးပိုင်းဘဝကလည်း1900ရာလေးဆယ်ရှစ်ခုနှစ်လွတ်လပ်ရေးရခရေကစခဲ့တဲ့
ဒီမိုကရေစီပေါ်ပေါက်ဖို့အလားအလာရှိတဲ့အခါသမယကိုမြင်တွေ့ရမယ့်အခြေအနေကြုံကြိုက်နေပါပြီ။လူကတော့လူပေါ်ရာကိုလက်တက်ခင်မူကတော့ရောလာတော့ပေါ့ဗျာ။ကျွန်တော်ကတက်ချက်လေးဆိုတော့လေရောပါပြီ။သို့တော့ဘာပဲပြောပြောစိတ်တပိုင်းဆရာတော့ကျွန်တော်ကကျွန်တော်ကလုပ်ငန်းကြီးလှုပ်လှုပ်ရှားရှားရှိတယ်။နော်တာဝန်ကြီးရှိတယ်။နိုင်ငံကြီးတာဝန်ကြီးရှိတယ်။နော် ကျွန်တော်เนี่ยပူပြီးတော့နင်းနာခံတယ်ကျောင်းသားလူငယ်တွေရှိတယ်ဗျာเนาะကျွန်တော်เนี่ยပူပြီးတော့နင်းနာခံတယ်နိုင်ငံသားတွေလည်းရှိတယ်ဘာပဲပြောပြောကျွန်တော်လည်းကျွန်တော်အမှန်တကယ်တော့တရင်သာဆရာပဲကျွန်တော်နိုင်ငံသားမဟုတ်ဘူးเนาะနိုင်ငံလည်းကျွန်တော်တိတ်ပြီးတော့တိတ်စွမ်းစမ်းတမိုင်းမရှိပါဘူးเนาะကျွန်တော်သို့တော်ဘာပဲပြောကျွန်တော်တာဝန်ကြားတဲ့ခါကျတော့ကျွန်တော်ကတာဝန်ကြီးရှိတယ်ဘာဖြစ
ကျွန်တော်ကတော့ဒီလိုမျိုးပြည်သူတွေနဲ့ပြည်သူပြည်သားတွေနဲ့တွေ့တွေ့နေတာပြည်သူပြည်သားတွေနဲ့တွေ့တွေ့နေတာဒီလိုတွေကခံစားချက်တွေဒီလိုတွေတောင်းဆိုချက်တွေလှုပ်လာတယ်အစိုးရရဲ့မတရားဖိနှိပ်ချုပ်ချယ်မှုတွေကိုကန့်ကွက်လာတယ်ဆန့်ကျင်လာတယ်အုံကြွလာတယ်ဆိုတဲ့အခါကျကျွန်တော်အဲ့ဒီမှာကျွန်တော်ပထမဆုံးရေတော်ဘုံဖြစ်ပြီးပထမဆုံးစတဲ့နေရာသာပြီးကျွန်တော်ပါဝင်ခဲ့တယ် Early today, they had a big crowd assembled outside of here. You had to go quite a distance to park your car. Alvarez's nickname is Canelo. And I came to get my rental car in Los Angeles. One worker called that to another worker. He said he had the... You know, Jumongaw wa muhira beya. Jumongaw sura diyani do. မင်းတရားတစ်ဆယ်လောက်ဝေးတယ်ပြီးရန်ကုန်လမ်းပေါ်မှာမိသားလမ်းရှိတယ်ကျွန်တော်ကားလမ်းနဲ့ပေါက်တယ်ဒါမှကျွန်တော်မွေးတဲ့ဆိုမဲ့အဲ့ဒီမှာကျွန်တော်ပါဆိုကျွန်တော်အဖွားရှိတာကိုကျွန်တော်အမေရဲ့အမေအဖွားရှိတော့ကျွန်တော်အဲ့ဒီမှာပြန်မွေးတာပဲဒါမှနေလာတော့ကျွန်တော်တစ်ချောင်းလုံးရန်ကုန်မှာနေတယ်ကျွန်တော်မိပါတွေကတော့ကုန်းတွေပဲဗျာခုနပြောကျွန်တော်အမေကလည်းဒီနောက်အင်ရှင်းပါပဲဆို
ဟာပြီးအကြောင်းတရားမရှိဘဲနဲ့ရေဝံသွားတယ်လာတယ်နေအောင်သူများအိမ်မှာနေအောင်ကျွန်တော်သူများအိမ်ကိုပို့ပြီးတော့ဝီကန်ဆိုရင်ပေါ့ဗျာနော်ဒီစနေတနင်္ဂနွေဆိုကျွန်တော်သူများအိမ်မှာသွားထားတယ်သူများအိမ်မှာနေတော့သူများနဲ့ဆက်ဆံတော့သူများပြောတဲ့စကားကိုနားထောင်တော့သူများကြွေးတာပဲစားတော့နော်ဒါမျိုးကျွန်တော်သိတယ်ဒါကကျွန်တော်ဟာသူကျွန်တော်ဘယ်လိုဆိုကျွန်တော်အိမ်မှာကျွန်တော်အမီရဲ့ Mauni
ကျွန်တော်ဦးလေးဒီနဲ့အတူကျွန်တော်လိုက်ပြီးတော့စံနာပြဝယ်ရီလို့ဟုတ်လားဘာလို့ကျွန်တော်သွားလဲလိုက်တယ်ကျွန်တော်မှအဲ့ဒီခါကြီးရတော့ဘဝင်ကြီးရတော့ကျွန်တော်မိသားစုနဲ့တော့မတူဘူးကျွန်တော်မိသားစုကတော့အေးပါပဲလုတ်လုတ်ကနေရောင်းဝယ်လုတ်တယ်လို့ပဲဒါပေမဲ့ကျွန်တော်ဦးလေးတွေပါလေဘယ်ဟာကျွန်တော်ဦးလေးတွေတငယ်ချင်းတွေကတကယ်ဟိုနေနိုင်ငံတော်တွေဖြစ်တယ်နောက်တော့ကဘူမင်းကောင်ဆ
เออเจ้าบ่ตุงนี่แต่ปาเรลูนี่สระไข่จ้ะเนาะจรเราနိုင်ငံရဲ့လွတ်လပ်ရေးပြည်သူကဖြစ်လာမဲ့ဘိုးချုံအောင်စံကိုဗဟိုပြုပြီးရဲဘော်သုံးချက်ရဲလို့ပေါ်ချုံးခဲ့ပါတယ်ဒုတိယကမ္ဘာစစ်ဆာလို့အာရှတိုက်ကိုဂျပန်တွေတင်ပိုက်လက်ချိန်မှာဗမာတပ်မတော်ရဲ့ရဲဘော်သုံးချက်ဝင်တွေဟာဂျပန်တပ်တွေနဲ့ရင်မောင်းကြမ်းပြီးဗမာနိုင်ငံတွေကိုခြိတက်ဝင်ရောက်လာခဲ့ပါတယ်တောင်ကွာလေးတ
ကျွန်တော်လည်းဘုံကြီးရဲ့ဘောเนาะကျမလည်းဘုံကြီးတယ်ကျမဘုံကြီးတာအဲ့အဲ့ခြေတော့ဘောအဲ့တော့သူတဲ့တိတ်တလန့်ဖြစ်တာဘောဗျာဗမာလည်းပြီးရတာဘောဗျာဗမာလည်းကျွန်တော်လိုဘောတကယ်ကျွန်တော်ရဲ့အချိန်မြင့်ကဒီတော့မှကြည့်တယ်ဘောဗျာကျွန်တော်ကတော့အမကြည့်တယ်ဖြစ်ဖြစ်တော့အင်္ဂလိပ်ပြီးတော့ခါကျွန်တော်ပြီးရတယ်ကျမဝင်တော့ပြီးရတယ်ဘောဗျာတို့ကကျမပြီးပြီးတော့အင်္ဂလိပ်ဝင်တော
နှစ်အစောပိုင်းမှာပဲဂျပန်တပ်တွေဟာရန်ကုန်မြို့အထိခြိတက်နိုင်ခဲ့ကြပါတယ်။အဲ့ဒီအချိန်ကဥဝင်တင်တို့မိသားစုဟာအဖိုးအဖွားတွေနေထိုင်တဲ့ရွာငယ်လေးတစ်ရွာမှာစစ်ဘေးကနေတိမ်းရှောင်နေခဲ့ရပါတယ်။စစ်ကြီးပီးကန်ကြီးမှာတော့တခင်အောင်ဆန်းတဲ့ဗမာတပ်မတော်ဟာမဟာမိတ်တပ်တွေနဲ့အပေးအယူလုပ်နိုင်ခဲ့ပါတယ်။ဒီလိုနဲ့စစ်မျက်နှာပြောင်းသွားပြီးရန်ကုန်ကနေတက်ပြန်ရုပ်လာခဲ့ကြပါတယ်။ဒီဂျပန်တက်ထွက်မိကုန်သူလားဘုရားဆန်းတော့ပြောပြီးတော့လုတ်တယ်တော့ဖက်စ်တွန်လိုင်းစပြီဆိုတာလုတ်တယ်1945မလ29မတိုင်ခင်လေးမှာလုတ်တယ်အဲ့တော့စစ်လုတ်လဲပြီးလေပြီဘုရားဆန်းတော့မြောက်ပိုင်းကိုစစ်ထက်ထွက်လာတယ်တွန်လိုင်းမစခင်ကျွန်တော်အိမ်ရောက်လာတယ်ကျွန်တော်ကတော့ဘုရားဆန်းတော့ရေချိုးဖို့တည်နေမိရတယ်ထားပါတော့သူရေချိုးပြီးတော့ပြီးလဲပြီးတော့ကျွန်တော်ကစကားပြောနေလာတယ်ဘုရားဆောင်ကျွန်တော်တည်တဲ့ဝင်နေတယ်သူပြောတဲ့ကဘုရားဆောင်ဟောပြောနေမင်းစာတင်နေလားလေဟုတ်ပါတယ်စာတင်နေမင်းတရောက်လဲကျွန်တော်ခွန်တန်းဖြီးပြီးဒီဒီမပြေခင်ခွန်တန်းဖြီးလာခဲ့ခွန်တန်းဖြီးကျွန်တော်ချစ်တန်းအောင်ပါပဲချစ်တန်းရောက်ဝင်သိပြီးကျွန်တော်ချစ်တန်းစာတင်မယ်ဆိုတော့မင်းတည်တဲ့ဝင်နေတယ်သူ့မှာစစ်တဲ့လူတွေအများကြီးရှိတယ်တဲ့စာတတ်လူမရှိဘူးတဲ့စာတတ်ဖို့လိုတယ်မင်းတို့လူငယ်တွေကသာတင်ပါသာတောင်းလို့ပါဒါပဲအဲ့ဒါပဲပြောပြီးတော့ပြီးတော့သူကသူပြီးသွားကျွန်တော်နောက်ထပ်မပြောတော့ဘူးဒါပေမဲ့ကျွန်တော်စိတ်ထဲမှာဒီစကားကအမြင်သာစွဲနေတယ်ကျွန်တော်ကိုကျွန်တော်သာတောင်းလို့တယ်နော်ကျွန်တော်သာတက်လာတယ်တက်ကတူရောက်တယ်နော်တက်ကတူမှာပွဲရတယ်ကျွန်တော်သတင်းစာကြားလို့ဖြစ်လာဒါပေမဲ့စစ်ကြီးကတော့ဆက်ဖြစ်နေသေးပါပဲဦးဝင်းတင်ရဲ့မိဘတွေဟာဗမာနိုင်ငံရဲ့နှစ်သိန်းခွဲသောစစ်ဘေးကြံခံပြည်သူတွေထဲမှာအပါအဝင်ဖြစ်ခဲ့ပါတယ်မဟာမိတ်တွေဟာအချိန်အတော်ကြာမှအောင်ပွဲကိုတည်ဆောင်လာနိုင်ခဲ့တာပါ။ဒီစစ်ကာလကိုကျွန်တော်ကဂျုံတဲ့အချိန်မှာကျွန်တော်ကစနေသားလောက်တာလောက်ရှိမှာပေါ့ဗျာ။ဒါတော့ကျွန်တော်ပရောင်းသိမှမိတာပါလေဆိုတော့စစ်ဆိုတာတော်တော်ဒုက္ခရောက်ပါလားလူကြီး။ကျွန်တော်တယောက်တည်းပဲကျွန်တော်လူကလေးလေးကလေးပေါ့နော်။ဘာမှကြည့်ရမလို့တော်တော်အိမ်မှာဆိုတော့မိသားဆိုတော့ပစ္စည်းတွေတော့ကြည့်ရပါဗျာ။ဘကံခွဲရောက်သူဟလားအိယာဆိုင်ကြီးတော့ပစ္စည်းပေါ့အဝတ်တွေပိုင်းလား။ဒါပေမဲ့ဓာရီကလုံးထုတ်ပေါ်လာမယ်လို့ရဟဘုတ်တဲ့ခါတက်လို့မရအောင်ကျွန်တော်လူတက်မရအောင်အတင်းကြက်လူအတင်းတခါလဲကျွန်တော်အမေတို့ကျွန်တော်တို့နော်ကျွန်တော်အရင်ကကျွန်တော်ညီမမဝေးတည်ဘူးနော်ကျွန်တော်မရကျွန်တော်ရလူကျွန်တော်ဖေကပစ္စည်းတွေဆွဲတင်ဖို့လုပ်တယ်မရအောင်ကျွန်တော်ဘူတော်မှာတားခဲ့ရတာအဲ့တော့ကျွန်တော်နားတယ်လားစစ်ဆွဲတာဘာလို့နားလဲဘူကြောင့်ဆန်းတို့ဂျပန်နဲ့တော့ပေါင်းတာဟာမားတယ်လို့မဆိုနိုင်ဘူးဘာလို့ဆိုနောက်ပိုင်းကြတဲ့ခါကျသူတို့တော်လိုင်းလို့တာအစောကြီးလို့တာပဲဂျပန်သန်းကြီးကိုလည်းဂျပန်နေရာဖက်သစ်တီဖြစ်တယ်ဆိုတာအစိုးရတည်တာပဲဒါတော့ဒီနောက်ပိုင်းမှာလည်းတွန်လိုင်းဖြစ်လာတဲ့ခါကျတော့မဟာမိတ်တွေနဲ့ပေါင်းပြီးတော့ဘာပဲပြောပြောဂျပန်တော့ဖက်သစ်တယ်တော့ဟလာကိုလိုနီယာအင်္ဂလိပ်ကရင်ကျေးသေးတယ်ဟလာအင်္ဂလိပ်ကအင်္ဂလိပ်ကိုကျွန်တော်မောင်းထုတ်မယ်ဆို
ကျွန်တော်ကတော့ဒီကနေပြီးတော့ကျွန်တော်ဖက်စစ်တီကြတော့ကျွန်တော်မောင်းထုတ်ဖို့မလိုဘူးလက်နဲ့ကိုသုံးပြီးတော့တိုက်ရမယ်ဆိုတာဒီကွာချားကြပေါ့အင်္ဂလိပ်ကိုကျွန်တော်လုပ်တဲ့ခါမှာငငယ်အင်းနည်းနဲ့ကျွန်တော်တိုက်လို့ရတယ်နိုင်လူလူဆန္ဒပြပွဲတွေလူလူစီဦးပွဲတွေလူလူတောင်းစုချက်တွေလည်းလုပ်ရတယ်ကျွန်မလုပ်လို့မရဘူးကျွန်မအစ်တိုက်မှာဖြစ်တယ်